နောက်ထပ်ခေါင်းစဉ်တစ်ခုအနေနဲ့ကျွန်တော် Aromatic Series အကြောင်းကိုရှင်းပြမှာဖြစ်ပါတယ် The Sound of the Dance in an Aromatic Progression ဒီ AB ဂိမ်းစဉ်မှာရှိတဲ့ဂိမ်းလုံးတွေကိုဗာလုပ်ထားခြင်းပေါင်းထားခြင်းကိုကျွန်တော် Aromatic Series လို့ကျွန်တော်ခေါ်မှာဖြစ်ပါတယ်အဲ့တော့ဥပမာအနေနဲ့ကျွန်တော်ပေးထားတယ် Aromatic Progression ဆိုကျွန်တော်ဒီမှာ4 7 10 13 16ဒီမှာဆရာတို့3ပေါင်းချင်းဖြင့်ဆရာတို့ဒီဂိမ်းစဉ်တွေရောက်ပါတယ်ဒီ AB ဂိမ်းစဉ်ဒီအလဲမာကော်မာတွေပဲခံထားတယ်အကဲဒါတွေအားလုံးပါလာလို့ရှိရင်သူ့ပါလို့ခေါ်မယ် Aromatic Series လို့ခေါ်မှာဖြစ်ပါတယ်ဒီမှာဆိုရင်လည်းဆရာတို့1 5 and 6 2 and 3 1 and 2 and so on အဲဂျာမားဆရာတို့အပေါင်းလက္ခဏာခံလိုက်ရင်သူက Aromatic Progression ကနေပြီးတော့ Aromatic Series ဆိုပြီးဖြစ်သွားမှာဖြစ်ပါတယ်ဆက်လက်ပြီးတော့မှဆရာတို့ကဘာလုပ်မလဲဆိုရင်formula ပုံသဏ္ဍာန်တစ်ခုတွက်ထုတ်မယ်။ bio formula ဆိုရင် sum of the first and then ဒီ and gain လုံးရေပထမ and gain လုံးရေပေါင်းခြင်းဘယ် gain စဉ်တွက်လဲ aromatic progression ပေါင်းပွား gain စဉ်တွက် sum of first and then ပထမ and gain လုံးရေများပေါင်းခြင်းရဲ့ formula ကိုတွက်ထုတ်မယ်။အဲ့တော့ဆရာတို့ဘယ်လိုလုပ်မလဲဆရာတို့ ab gain စဉ်က u1 u2 u3 and so on un ဒါ ab gain စဉ်ဖြစ်ပါစေလို့တည်လိုက်မယ်။အဲ့တော့ဆရာတို့ရှာမယ် sound first and down ကျတော့သင်္ကေတအနေနဲ့ sn လို့ဆရာတို့တတ်မှတ်လိုက်အဲ့တော့ပထမ and gain လုံးရဲ့ပထမ and gain လုံးရဲ့ပေါင်းခြင်းမှုဆရာတို့ဒီမှာသူရဲ့တန်ဖိုးတွေ u1 ဆက်ပြီးအားလုံးပေါင်းလိုက်မယ်အဲ့တော့ sn ဆိုတာ u1 plus u2 plus u3 plus and so on plus နောက်ဆုံးဆရာတို့ un လို့ထားလိုက်တယ်အဲ့တော့ဒီဘက်ချမ်းနေတယ်လို့ order နဲ့ကြည့်ရင်ဆိုတော့ဆရာတို့ကဘယ်လိုပြောလဲဟိုတစ်ပေါင်းရတာပေါ့အဲ့တော့ 1 2 3 4 u1 u2 u3 u4ဒီဘက်ချမ်းပြန်ပြောင်းလို့ပြောင်းပြီးပြောလို့ရှိရင်တက်နှောက်ရမယ်ဒါကြောင့်မို့ UN ရှိမှာပါရှိမယ် UN -1 ရှိတယ်ဆက်သွားရင် UN -2 UN -3 အဲ့လိုသွားမှာဖြစ်ပါဒါကဆိုတော့ SN ဆိုတာပရမ AN gain လုံးကြီးများပေါင်းခြင်းဖြစ်ပါတယ်ဒီမှာဆရာတို့ကစာစဉ်လိုက်ရှိရင် UN က UN ပဲ U2 ဆိုတာ A+ D UN က A လို့မရေးပဲဒီမှာ UN လို့ပဲရေးမယ် U2 က UN + D U3 ဆိုရင်u1 plus 2d allover and so on နောက်ဆုံးကျတော့ un ကဘာတည်လဲ a u1 plus n minus 1 into d ဇာကနာပြောသလိုပဲဒီတည်းဆရာတို့ဒီမှာဆိုရင်တော့ u1 ဆိုတာu1 plus 0d ပေါ့နော်အဲ့ဒါဒီက0 1 2 2 ਆ ဘာဖြစ်ရတာလဲ1 2 ਆ တယ်ဒီဘက်အခြားနေပြန်ကြည့်မယ်ဆိုရင်နောက်ဆုံးမှာက n minus 1သူကတက်နောက်မှာဆိုတော့နောက်တစ်ခုသူရှိကရရမှာဆိုပါရှိမယ် u1 plus n minus 1 into d ပေါ့ဒါဆရာတို့ equation 1လို့ပေးလိုက်မယ်ဒါဆရာတို့ဒီကနေစပြီးတော့ u ရတာအကြိမ်နောက်တစ်ခါဆရာတို့ဘယ်လိုယူလိုက်မလဲဆိုတော့ဒါကိုသူက ting ဖြစ်ရမယ် ab ကိုဆရာ reverse order ပြောင်းမြဲ order နဲ့ယူလိုက်မယ်ဆိုတော့ကျင်ကဒီ un ကစပြီးဆရာတို့ယူမယ်အဲ un စလို့ရှိရင်ဆရာတို့ဘယ်လိုယူရမလဲဆိုရင်ပရမဂိန်က UN ဖြစ်မယ်။နောက်သူကရဂိန်ကိုလိုချင်ရင်ဆရာတို့ဘာလုပ်မလဲ။ဒီနှောက်ရမယ်။ဆိုလိုချင်တာဒီဘက်ချမ်းကသွားလို့ရှိရင်ဆရာတို့ဘာလုပ်မလဲဆိုရင်ဒီဘက်ချမ်းသွားရင်ဒီပေါင်းမယ်ဆရာတို့။ဒီဘက်ချမ်းနေစပြီးယူချင်ရင်ဘာလုပ်မလဲ။ဒီနှောက်မှာဖြစ်တယ်။ဥပမာဆိုပါဆိုဆရာတို့1 3 5 7 9ဆိုပါဆို။အဲသူရဲ့ခြားနာခြင်းကဆရာတို့တစ်ခုနဲ့တစ်ခုကြာဘလားရှိကြတယ်။2ရှိတယ်။2တွေရှိတယ်။2တွေရှိတယ်။2တွေရှိတယ်။အဲ့တော့ဒီဘက်ချမ်း online နဲ့ဆရာတို့ကြည့်လို့ရှိရင်သူလိုချင်တဲ့ဒီဂိမ်းစဉ်နဲ့လိုချင်ဆရာတို့ဘာတွေပေါင်းရမလဲ2တွေပေါင်းသွားရမယ်အဲ့တော့2တွေပေါင်းသွားတော့1ကို2ပေါင်း3 3ကို2ပေါင်း5 5ကို2ပေါင်း7 7ကို2ပေါင်း9ဒါကဆရာတို့ဒီဘက်ချမ်း order နဲ့သွားတာညာဘက်ကိုသွားတာပေါ့အကယ်ဒီဘက်ကိုလာမယ်ဆိုရင်ဆရာတို့ဘာဖြစ်လဲသူကကြတော့2နှောက်မှာဖြစ်တယ်အဲ့တော့7ကို2နှောက်တော့ sorry 9ကို2နှောက်တော့7 7 to know 5 5 to know 3 3 to know 1ဆိုပြီးတော့ရအဲ့တော့ဆရာတို့ဒီလိုညာဘက်သွားတဲ့ order ဆိုရင်ဒီပေါင်းမယ်ဘယ်ဘက်ကိုပြန်လာမယ် order ဆိုရင်ဒီနှောက်မယ်အဲ့တော့ဒီမှာလဲဆရာတို့ robot order အနေနဲ့ပြန်ယူတဲ့ခါမှာဒီအနောက်ကနေပြန်ယူရမလို့သူကဘယ်ဘက်ကိုပြန်သွားမယ်အဲ့တော့ဒီနှောက်မယ်သူလိုချင်တဲ့သူရဲ့ကတ်ရက်ဂိန်းနေလိုချင်အဲ့ပရမဂိန်း UN သူကတ်ရက်ဂိန်းကိုလိုချင်ဘာဖြစ်လဲ UN minus D နောက်တစ်ခါဆိုရင်နောက်တဲ့ဒီတန်းတော့ UR minus 2D အဲ့လိုပဲဆရာအန်ဆုံးသွားမယ်နောက်ဆုံးရတော့ဆရာတို့ဘယ်လောက်ရှိမယ် UN
minus and minus 1 d ဆိုပြီးဖြစ်မယ်။ဘာကြောင့်ဆိုဒီမှာရှားတော့ဒီမှာ un minus 0 d လို့ရှားတော့သိရမယ်။အဲ0 1 2 3 and so on ဆိုတော့ရှားတော့ r minus 1 ਨੇ တူးတယ်။အဲ့တော့ဒီ un minus and minus 1 d ရဲ့ဘေးမှာဆိုပါရှိမယ် un minus and minus 2 d ရှိမှာဖြစ်တယ်။ဆိုလိုချင်တာရှားတော့ဒီဘက်ခြံအောင်သွားရင်တက်ပါမလားတင်းနှုတ်မလားဆိုရင်တင်းနှုတ်ပေးရမယ်။ဒါကြောင့်ရှားဒီဘက် line တင်းနှုတ်မှာဖြစ်တဲ့အတွက်ကြောင့်r minus 1 b ကမှာ r minus 2ပေါ့ဒါတော့ကျ robust order အနေနဲ့ရေးလိုက်တာအဲ့တော့ဒီရလာတဲ့ equation တစ်ခုပေါင်းလိုက်ချင်းရှားပလို့ရမယ်ဒီမှာပထမတစ်လုံးချင်းပေါင်းကြည့် un un နဲ့ un ပေါင်းတော့ un plus un ဒုတိယအလုံးချင်းပေါင်းရင်လည်း plus c minus d ကြည့်ပြီးတော့ un plus un တတိယအလုံးချင်းပေါင်းရင်လည်း plus c minus 2 d ကြည့်ပြီးတော့ရှားတော့ un plus un အဲ့လိုပဲရှားတော့ရမှာဖြစ်တယ်ဒါကြောင့်မို့ဆရာတို့ကပေါင်းလိုက်တဲ့အခါမှာဒီဘက်ခြံမှာတော့ sn နှခါမလို့ dsn ဒီဘက်မှာ un + un နေဆရာတို့ဘယ်နှကြိမ်မြောက်လိုက်ရမလဲသူ့မှာဆရာတို့ဒါတွေကအားလုံး n လုံးလိုက်ရမှာဖြစ်ပါတယ်ဒါကြောင့်ဆရာတို့ဒါက n ကိန်းလုံးတိအဲ့တော့ un + un နေ n ကိန်းလုံးတိပေါင်းအောင်မလို့ဆရာတို့ n နဲ့မြောက်လိုက်ခြင်းပဲဖြစ်ပါတယ်ဒါကြောင့်မို့ dsn က n * un + sorry un + un အဲ့တော့ဆရာတို့က sn လိုချင်တော့ဘာလို့လိုက်အောင်လဲဒီသူကဟောဘတ်သားလိုက်ရင်တော့ m - 2 into u1 + un ဆိုပြီးတော့ဒါ equation 3ရမှာဖြစ်ပါတယ်အဲ့တော့ဒီ equation 3ရဒီ un နေရာမှာရှားတော့ပါစားသွင်းမယ် u1 နေရာမှာ a u1 နေရာမှာ a + r - 1 into d စားသွင်းလိုက်တဲ့အခါမှာတော့ရှားတော့ un နေရာမှာ u1 နေရာမှာ a un နေရာမှာရှားပဲလဲ a + r - 1 into d အဲ့တော့ a နဲ့ a ပေါင်းလိုက်တော့ r - 2 into 2a + r - 1 into d ဆိုတော့sign of the first and then ပထမအန်ကိန်းလုံးရေပေါင်းခြင်းဆိုတဲ့ SN ရဲ့ formula ကိုဆရာတို့ရရှိလာမှာဖြစ်ပါတယ်။ဒါကြောင့်မို့ဆရာတို့ဘယ်လိုမှတ်မလဲဆိုရင်တော့အကဲရေကွာ A ရဲ့ common difference D ရဲ့သိလို့ရှိရင်ဆရာတို့ဘယ်ပုံစံနည်းသုံးမလဲ SN equal to r - 2 2a + r - 1 into d သုံးမယ်။အကဲရေဆရာတို့ A ရဲ့ L ရဲ့သိခဲ့ရင်တော့ဆရာတို့ခဏကပုံစံနည်း SN equal to r - 2 into u1 plus un မှာဆရာတို့ un ဆိုတာ a လို့လည်းဆရာတို့ use လို့ရတယ် u လို့ရပါတယ်။ဒါကြောင့်မို့ဆရာတို့ a plus a ဆိုပြီးသိရမယ်။ဒါကြောင့်သူ့ပုံစံဒီနေရာတော့ sin equal to r - 2 into a plus a ကိုဆရာတို့သုံးမယ်။အဲ့တော့ a နဲ့ d သိရင်အပေါ်ပုံစံဒီသုံးမယ်။ a က a နဲ့ a သိရင်တော့အောက်ပုံစံဒီဆရာတို့သုံးပြီးတော့တွေ့ရမှာဖြစ်ပါတယ်။ဒါတော့ sin of first and then ပထမအန်ကိန်းလို့ရမြာပေါင်းခြင်း sin ရဲ့ formula ကိုဆရာတို့ဒါနှစ်ခုသက်ထုတ်လိုက်တာပဲဖြစ်ပါတယ်။အဲ့တော့ဆရာတို့ SN ဆိုတာ U1 ကနေပြီးတော့ပရမကိန်းနေဆရာတို့ N ကိန်းလုံးစီပေါင်းလောက်ကိုပြောခြင်းဖြစ်တယ်။အဲ့ဒီမှာဆရာတို့ N က1ဖြစ်ခဲ့လို့ရှိရင်တော့ S1 ဆိုရင်ဘာနဲ့တူမလဲ U1 N က2ဖြစ်ခဲ့လို့ရှိရင် S2 ဆိုရင် U1 + U2 ဒါပရမကိန်းနှလုံးပေါင်းခြင်း3ဆိုရင်ပရမကိန်းသုံးလုံးပေါင်းခြင်းမလို့ U1 + U2 + U3 4ဆိုရင်ပရမကိန်းလေးလုံးပေါင်းခြင်းမလို့ U1 + U2 + U3 + U4အဲ့လိုစားစီဒီပြေဆရာတော့သူရဲ့ relation ဆက်သွယ်ချက်တွေဆရာတော့သိရမှာဖြစ်တယ်။အဲ့တော့ u1 ကဘာနဲ့တူလဲ s1 နဲ့တူတယ်ဆရာတို့ဒီမှာစဉ်းစားကြည့်မယ်။ u2 ဆိုရင်ဆရာတို့ဘာနဲ့တူရမလဲ u1 ဟောပတ်တော့တနှောင်းအောင်မယ်။အဲ့တော့ s2- နဲ့ u1 ပေါ့ u1 ကဘာနဲ့တူလဲ s1 နဲ့တူတော့ u2 ဆိုတာ s2- နဲ့ s1 အဲ့လိုပဲ u3 ဆိုရင်ဆရာတို့ဘယ်လိုရမလဲ u3 လို့ကျင်တော့ဆရာတို့ဘယ်လဲဒီ u1 + u2 ဆိုတဲ့ဘာနဲ့တူလဲ u1 + u2က s2 နဲ့တူတယ်အဲ့တော့ s2 ထိုးပတ်တနှောင်းရတော့မဟုတ်လို့ u3 ဆိုရင် s3 - s2 အဲ့လိုပဲ u4 ဆိုရင် u1 + u2 + u3 ကဘာနဲ့တူလဲ s3 နဲ့တူတယ်အဲ့တော့တနှောင်းလိုက်တဲ့အခါမှာ u4 ဆို s4 - s3 ဆိုပြီးတော့ဆရာတို့ဒါရရှိမှာဖြစ်တယ်ဒါကြောင့်မို့အဲ့ဒီရလာတဲ့နေရာနေမျိုးသူရဲ့ general အတန်းရေဘူးရကိန်းလုံးတွေဆရာတို့ဘယ်လိုရနိုင်မလဲဆိုရင်တော့ဒီမှာ1 2 3 4 and ဖြစ်မယ်ဒီဘက်မှာတော့ဆရာတို့ပါရမယ် s1 s2 s3 s4 က sn ဒီမှာဆရာတို့အမှန်မဆိုဒါ0 s0 ပေါ့နော်အဲ့တော့ဆရာတို့ဘယ်လိုပဲယူလိုက်မယ် 0 1 2ဆိုတော့ဆရာတို့ဘာလို့ယူလိုက်လဲ m - 1ဒါကြောင့်မို့သူရဲ့ general အတန်းနေနဲ့ un = sn - sn - 1ကတဲ့ချက်နေနဲ့ n ကတော့2နဲ့ညီညီဒါမှမဟုတ်လို့ရှိရင်2ထက်ကြီးရမှာဖြစ်ပါတယ်ဒါတော့ဆရာတို့ဘယ်လိုမှတ်မလို့ဆိုရင်တော့ဒါက UN နဲ့ SN ရဲ့ကြားမှာရှိတဲ့ relation ဆက်သွယ်ချက်လို့ဆရာတို့သိရမှာဖြစ်ပါတယ်
Example 9 in the Peter Miguara. Find the sign of the first 16 positive odd number. Parama Uzo, a pound marge, B, such a long a pound in Shabiam. A solution in a Sharoda. Parama Uzo, a pound in Viga, one as a me, B marge is 1, 3, 5, and so on. Ara Parama Uzo, Brandoni Shame, such a long you shall pound beer. A throw shall such a long you pound me. They want to be a pound in Sharo Betty pound with 1 plus 3 plus 5 plus 2, 60. Such a long you shall pound me. Aradua, a lemma upon Lakanari, Kanada, do a remedy see if you do a be. Araduma, a d me, ega 1, theology and out, can be shield no letter 2. Kailo ye, I don't such a long deed. The Jamu Sharo Bow Shabio, when the Essa Modini year, S 16 Shabio, when she buy. Anyamaga 16 Saturday, A Niamaga 1, D Niamaga 2. Ara 16 and do 8 yame, the Mara Sharo Belayam Lazin. The animal is out to yam, 16 to yam. A 16 minus 150. 15 to the mill 30. 2 number 32. A 8 name yala the comma, 2 pieces are 256 to be lot, yashi ma pibai. Example 10. Find the sum of all 2 digit numbers. 2 digit numbers are canaba and lole, cana, nalo. Ganan na lozura ku ganan na se ganan biyo ra ba. Eri ganan na lo ba re kei miya. Ganan na lo ba do na ma zura kei mo. Tu a ba biya me ta ba si ba ba indri to ne sa I biya me. Ero to ne sa lo biya me ganan na lo ba re kei ni a lo bao jie ne. Ero ganan na lozura da biyo lu sin sha lo da ta se a sa bi lo. Ku za ku ma so ma bo. Eri ma ma ba biya me. Tone salubia medulosia to say any salumiao, Sanigani, Sama Vayama, Piba, a Saniga Savi, Kuza Kudisia, so my pity. Tajamo solution in it. 2 digit natural number, sorry, 2 digit number with a divisible binary. Tone salubia de cananalo baracaniga, Tuea Same, Aluba Tue, Don Bawa level, 15, 18, and so on, 1990, she my pity. Radimazoe. To our now, she would not agent to Ramolo to the AP gains in Mandime, Rock gains in Ambida the job, AP gains in Vida the job, ADME, TDME, be now so game with the Eguba Dima Pide. Tajam ADME, DDME, ADME, AADA, ADA, DIN Shadow Bashali Amdin, Namara Dams, D gains in Amashide, Kaino Yido in Shaliam, Ara Ego the Ablas and Manawa in Dima Edide, ADA, DDA, Ara. And go shaliam, sadima. Ero siaro di ma tuega, ubato nora 87 yame, pisa a minus into 3. 3 to sala lucin sharo blame, tone di chop bean, kunizura, nesakunizura, tongoli, nesakune. One the balara and go to tati. Ero di kains in a ma kain along don de shime. Eri along don de lo sharo balome, palm. Tinibio as tati sharo shamabo. Arrow as the D logena tadi bindu ta A plus A don't have a pivot, my A dida A dida molo. Tadi bindu the ega to erga 99. Upon a 111, arrow shadima tadi bindu of 15 yame. Nyala la kama to be 1665 to be yashima pivare. Tajamolo to pin in the required sum is 1665 to be yama pivare. Example 11. Peter question mark that if the third turn of an AB is 5. Pamwa gains in Peter AB gains in my third turn. U3 0 5 loop here. 5. Shagai mare. Pao shagai the letter of the sum of the first 5 turns of the AB. The AB gains in here. Parama gain along pounds in Peter as 5 0 shabiyama pile. Not that given that Peter Ragaro, Tant Tanga, 33 lo Pirare, Sagana Sauda, Tant Tanga, U10, 33 Pirare, find the first ten in a common different D with Sabiama Pire. Elbroma, the binders are U3 or 5 lo Pirare, A plus 2 D equal to 5. Aria Nibiroma Sarah S5 Gushame,
S5 ဆိုတော့ရှာ SN ရဲ့ပုံစံဒီမှာအစားသေးမယ် SN ပုံစံဒီက SN equal to m by 2 into 2a plus m minus 1 into d ပေါ့အဲ့ဒီမှာဆရာတို့က5စားသင်တော့5 by 2 into 2a plus 5 minus 1ဆိုတော့4d ဒီမှာဆရာတို့2ပုံထုတ်လိုက်တယ်ဒီက2ပုံထုတ်လိုက်ဒီအောက်က2နဲ့ကြည်သွားပြီးတော့ဘာပဲကျန်လဲဆိုတော့5 into a plus 2d အဲ့တော့ a plus 2d ကဆရာတို့ဒီမှာရတာလေ5ဒါကြောင့်5 into 5ဆိုပြီးမျှော်လိုက်တဲ့အခါမှာ25ဆိုပြီးတော့ဈာလို့ရှင်တဲ့ sin of the first 5 tan ဆိုတဲ့ s5 ကိုရရှိပြီးပဲဖြစ်ပါတယ်။ဆက်လက်ပြီးတော့ဆရာတို့နောက်ထပ်ပေးထားတဲ့ given က tan tan u tan က33လို့ပေးထားပါတယ်။အဲ့တော့ a + 9d = 33ပေါ့။အဲ့ဒီမှာဆရာတို့ကပေးချက်နှစ်ချက်ဖြစ်သွားပြီးဖြစ်ပါတယ်။ a + 2d = 5နဲ့ a + 9d = 33အဲ့ဒီ equation နဲ့ကြောင်းဆရာတို့ရှင်းလိုက်လို့ရှင်တဲ့ a နဲ့ d ကိုရရှိမှာဖြစ်တယ်။ဒါကြောင့်ဆရာတို့ဒါ equation 1လို့ပေးလိုက်မယ်။သူ့ဆရာတို့ equation 2လို့ပေးလိုက်မယ်။အဲ့ဒီ equation နဲ့ကြောင်းရှင်းတဲ့အခါမှာနှုတ်လိုက်လို့ရှင်ဆရာတို့ဒီမှာသူ့ရဲ့လက္ခဏာဒီ1ကို2နဲ့မျှော့နှုတ်တာဖြစ်ဖြစ်2ကို1နဲ့နှုတ်တာဖြစ်ဖြစ်အဆင်ပြေသလိုနှုတ်ပါ။အဲ့ဆရာကဒီမှာ2ကနေ1ကိုနှုတ်လိုက်သူ့ရဲ့လက္ခဏာတွေပြောင်းလိုက်မယ်။ minus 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 အဲ့ minus a plus a ကြီးတယ်။အဲ့တော့90ရဲ့ -2 ဆိုတော့ 7d 33ရဲ့ -5 ဆိုတော့ 28 အဲ 7 စားလာတဲ့ d က4ရရလာတဲ့ d ကိုဆရာတို့ရှင်းပြတဲ့ equation မှာအစားသင်ပါအဲ1မှာတွင်လိုက်ရင်ဆရာတို့က2 into 4ဆိုတော့ 8 8ကဟုတ်ပါတော့တနော်တော့ 8-5 ဆိုတော့ a တန်ဖို့ -3 ဆိုပြီးတော့ဆရာလိုချင်တဲ့ first term a နဲ့ common denominator d ကိုရရှိပြီးပဲဖြစ်ပါတယ် example 2If an arithmetic progression, power gains in 44, 40, 36, and so on. It begins in bilare, number a mira 5, send to first to a tanzula, parama, gain send along bounty. Number b are send from 13 tan to 25 tan. You set the one in you, the sangari, gain along bounty. That to the army goma.အဲ့ပရမမေကွန်တာဆန်နော့ဒါဖတ်စတဲတန်ဆိုတော့ဆရာတို့ဒါ SIN formula မှာ S တဲကိုရှာလိုက်ခြင်းရှာလို့ခြင်းနဲ့အပြည့်ရရှိမှာဖြစ်တယ်။ဒါကြောင့်မို့လို့ဆရာတို့ဆိုလို့ရှိရင်လည်းသူ့ gain စင်နဲ့အရင်ရေးလိုက်တယ်။ဒီ gain စင်နာမှာဆရာတို့ A က44 D လို့ခြင်းအနောက်လေကနေအရှိကိုနှုတ်လိုက်တော့ 40-44 ဆိုပြီးတော့ D က -4 ရ။အဲ့တော့ A နဲ့ D ရတော့ဆရာတို့ဆန်နော့ဒါဖတ်စတဲတန်နံပါတ် A အရင်စရှာမယ်။ဆရာတို့ SIN မှာအစားသင်တော့ S တဲ equal to 12 by 2 into 2 a ညာမှာ 44 plus d ညာမှာက r minus 1မှာ 12 minus 1ဆိုတော့ 11 d ညာမှာ minus 4ဒါကိုဆရာတို့ရှင်းလာလို့ရှိရင်ဒီမှာတော့ဆရာတို့က2နဲ့တဲနဲ့ဆိုရင် 6 ပြမယ်ဒီမှာဆရာတို့ 44 88 ဒီမှာ 88 44နှုတ်လိုက်တော့ဆရာတို့ဒီမှာ 44 ရမယ်အဲ့တော့မျှလိုက်ရှင်ဆရာတို့ 264 ဆိုပြီးနံပါတ် a မှာရရှိမှာဖြစ်ပါတယ်နံပါတ် b တော့က73ချိန်မြောက်ကဲရနေ25ချိန်မြောက်ကဲဒီပေါင်းယူရှာပါအဲ့တော့အဲ့ဒါကိုဆရာတော့ဘယ်လိုရှာမလဲလိုချင်တဲ့ပေါင်းလောက်ရှာ s လို့တည်လိုက်တယ်အဲ့တော့ဒီလိုချင်တဲ့ပေါင်းလက် s ကိုလိုချင်ဆရာတော့ဗားတဲ့ပေါင်းနှုတ်မယ် s25 တွေကနေ s12 ကိုနှုတ်လိုက်ရမှာဖြစ်ပါဘာကြောင့်လို့ဆိုတော့ဆရာလိုချင်တဲ့ပေါင်းလက် s ကိုလိုချင်တော့ s25 ဆိုတာဒါတနည်းပြော sum of the first 25 တန် u1 ကနေဆရာတော့ u25 ထိပေါင်းတာဖြစ်တယ်အဲ u1 ဆရာတို့မှာ answer on ပြီးဆရာတို့ဘယ်ဒီပါမလဲဆိုရင်သူလိုချင်တဲ့ဆရာတို့ဒီမှာဆိုရင် 13 တန်းလဲပါအောင်ဆရာဒီမှာလိုရေးလိုက်မယ် u1 plus answer on plus u12 plus u13 plus answer on plus u25 ဒါက s25 ပြီး minus s ဆိုတာ u1 ကနေ u12 ထိပေါင်းလက် answer on u12 အဲ့တော့ဆရာတို့တို့ကိုနှောက်လိုက်ဆိုရင်ဆရာတို့ဘယ်ဒီကြည့်မယ် u12 ထိu1 ရ u3 ကြည့်ရအောင်ဆိုတော့ဆရာလိုချင်တဲ့အဖြစ်ကိုရအောင်ဖြစ်တယ်။ဒါကြောင့်မို့ဆရာတို့ဒီ13တန်းကနေ 25 တန်းဒီလိုချင်လို့ရှိရင်ဆရာတို့ဘယ်လိုလုပ်မလဲ s25 ကနေပြီးတော့ s13 မဟုတ်ဘူးသူဆရာတိလျှောက်ပြီး s12 နဲ့ဆရာတို့ဒါနှောက်အောင်မှာဖြစ်တယ်။ဒါကြောင့်မို့ဆရာတို့ကဒီမှာတော့ s12 ရှာလာပြီးသားဒါကြောင့်မို့ဆရာတို့ s25 ကိုပြန်ရှာပေးရကြားရတဲ့ဒါဆိုရင် SN formula မှာအစားသွင်းတယ်ရှင်းလာတော့ -100 ရ။ဒါကြောင့်မို့ s12 လဲဆရာတို့သိပြီ။
S25 လေး သိပြီ မလို့ require sum ဖြစ်တဲ့ S ကိုလိုချင်တော့ 2 ခု နှောက်လိုက်တယ် အဲ့တော့ S25 minus 100 minus S3264 နှောက်လိုက်တော့ minus ရှိမှာရှိမယ် minus 364 ဆိုပြီးဆရာလိုချင်တဲ့ဖြေကိုရရှိမှာဖြစ်ပါတယ် example 13 arithmetic series as the sum of first 10 terms arithmetic series မှာ sum of first 10 terms ဆိုတော့ ပထမကိန်း 10 လုံးရဲ့ပေါင်းခြင်း s tan က is half တဝက်နဲ့ညီတယ် sum of the next 10 terms ဆိုတော့ နောက်ထပ် 10 လုံးရဲ့ပေါင်းခြင်းတဝက်နဲ့ညီပါတယ် ဒါ ပထမပေးချက် ဒုတိယပေးချက်ကတော့ဆရာတို့ 12 tan ဆိုတဲ့ u12 ကိုဆရာတို့ပေးတာ u12 က minus 5 ဆရာကတော့ first 4 tan ဆိုတော့ဆရာတို့ဒါ u1 u2 u3 u4 ကိုရှာပေးရမှာဖြစ်ပါတယ် အဲ့တော့ဆရာတို့ကပထမပေးချက်ဆိုဘယ်လိုစဉ်းစားရမလဲဆိုရင် s tan equal to half next tan tan ဆိုတာဆရာတို့ဒါဟိုနောက်ထပ်ကိန်း 10 လုံးဆိုတာ u11 ကနေဆရာတို့ 10 လုံးဆိုတော့ u12 ထိပါအောင်မှာဖြစ်တယ် အဲ့တော့ဒါကိုဆရာတို့ s နဲ့စဉ်းစားလို့ရှိရင် s 20 ကနေပြီးတော့ဆရာတို့ဘယ်လောက်နှုတ်မလဲ s 10 ကိုနှုတ်အောင်မှာဖြစ်ပါတယ်ဒါကိုဆရာတို့ပြင်ရမှာဖြစ်လေ ဒါကြောင့်ပထမပေးချက်အနေနဲ့ s 10 equal to 1 minus s 20 minus s 10 အဲ့တော့ဆရာတို့ဒီမှာ 2 ကတက်မြလာတယ် 2s 10 equal to s 20 minus s 10 အဲ့တော့ s 10 ဟောပေါ်တာပါနော် 3s 10 equal to s 20 အဲ့ဒီမှာဆရာတို့ဒါ formula မှာစားသွင်းတယ် 12 10 minus 2 into 3 plus 90 ဒါ s 10 တော့ပါ s 20 တော့ 20 minus 2 into 3 plus 90 ဒီ အဲ့ဒီမှာဆရာတို့ရှင်းတယ် ရှင်းတော့ ဒီမှာဆရာတို့ဘာလုပ်လို့ရတယ်ဆိုရင် ဒီမှာဆရာတို့ 2 နဲ့ ဒီမှာဆရာတို့ဒီမှာ ခြေလို့ရမယ် ဆိုတော့ ဒီမှာဘယ်လောက်ကျန်လဲဆိုရင် ဒီက 2 နဲ့ 2 ခြေလို့ရတယ် ဒီမှာ 10 24 အဲ့လိုခြေလို့ရပါတယ် အဲ့တော့ကျန်တဲ့ 3 ကဒီကို နှစ်ခါများတော့ 6a plus 27d ဒီက 2 နှစ်ခါများတော့ 4a plus 38d အဲ့တော့ဆရာတို့ဒီမှာ 4a ဒီဘက်လာနှုတ်ရဲ 2a 27 ဒီဘက်သွားနှုတ်ရဲ 11d ဆိုပြီးရအောင်ဖြစ်တယ် ဒုတိယပေးချက်က 12 tan က minus 15 ဆိုတော့ a plus 11d ကို minus 50 အဲ့တော့ဆရာတို့ဘာလုပ်မလဲ ဒီ equation တစ်ချက်ကိုရှင်းလိုက်တယ် ရှင်းလိုက်တဲ့အခါမှာဆရာတို့ကဒီ 11d က 2a နဲ့ညီပါတယ်အဲ့တော့ဒီညာက 2a ဖြစ်တော့ 2a plus a ဆိုတော့ 3a equal to minus 15 ဆိုတော့ 3 သစားလာတော့ a equal to minus 5 ရလာတဲ့ minus 5 ဆရာဒီမှာစားသွင်းတယ် စားသွင်းတော့ minus 10 11 နဲ့စားတော့ minus 10 by 11 ဆိုပြီး a နဲ့ d ရရှိပြီပဲဖြစ်ပါတယ် အဲ့တော့ a နဲ့ d ရရှိတော့လိုချင်တဲ့ first 4 tan u1 u2 u3 u4 ဆရာတို့ရှာပါတယ် u1 က a မလို့ minus 5 ပါ u2 က a plus d ဆိုတော့ဆရာတို့ပိုင်းညီလိုက်တဲ့အခါက minus 5 10 over 11 u3 က a plus 2d ဆိုတော့ရှင်းလိုက်တဲ့အခါမှာတော့ဒီမှာ minus 5 ဒီမှာ minus ဘယ်လိုရမလဲဆိုရင် သူကတော့ minus 20 over 11 အဲ့တော့ဆရာတို့ပိုင်းညီညီပြီးရှင်းလိုက်ရင် သူရဲ့အဖြေ minus 6 9 over 11 u4 a plus 3d မှာစားသွင်းရင်ဒါကိုရှင်းရင်တော့ minus 7 8 over 11 ဆိုပြီးသူရဲ့ပထမကိန်းလေးလုံးရမယ် အဲ့တော့ဒါကိုဆရာတို့အဖြေပြန်ထုတ်လိုက်တဲ့အခါမှာတော့ သူရဲ့အဖြေလေးကိုပြန်ပြီးတော့ ဆရာတို့ comma ခံပြီးဒီလေးလုံးကိုရေးလိုက်ရင်လိုချင်တဲ့အဖြေကိုရရှိမှာဖြစ်ပါတယ် example 40 မှာပေးထားတဲ့ question ကတော့ a circular disc ဆောင်းပုံရှိတဲ့တက်ပြားလေးတစ်ခုကို answer တာ a အစိတ်ပိုင်းဖြစ်အောင် तू ကပိုင်းပြလိုက်တဲ့အခါမှာတဲ့ तूရဲ့ angle ဆော့ the sector ဒီဆက်ဝိုင်းစိတ်လိုမျိုးဖြစ်နေတဲ့ဆက်ဝိုင်းစိတ်ရဲ့ဒေါက် သူတို့ရဲ့ဒေါက်တွေကတဲ့ AB ကိန်းစဉ်ပုံစံဖြစ်ကြပါတယ် ဆိုကြရင်လားဆက်ဝိုင်းတစ်ခုဆရာတို့သူ့ကိုဆက်ဝိုင်းစိတ်တွေဖြစ်အောင်ဒီလိုမျိုးတွေပိုင်းဖြစ်တာဖြစ်တယ် ဒီအားတွေကိုဆက်တာလို့ခေါ်ပါတယ်အဲ့ဒီဆက်တာတွေမှာရှိတဲ့ဒီဒေါက်လေးတွေကဘယ်လိုပုံစံဖြစ်နေလဲဆိုရင် AB ကိန်းစဉ်ပုံစံဖြစ်နေတယ် အဲ့ဒီမှာရှိတဲ့အငယ်ဆုံးဒေါက်က 20 degree အကြီးဆုံးဒေါက်က 40 degree ဆရာကလည်း n ကိုရှာပေးရမှာဖြစ်တယ် အဲ့တော့ဒီကမှာ circular disc မလို့သူ့မှာရှိတဲ့ဒေါက်တွေအားလုံးပေါင်းခြင်းက 360 degree ရှိတယ်ဆိုတော့ဆရာကသိရမှာဖြစ်ပါတယ် ဒါကြောင့်မို့ solution အနေနဲ့ဆရာက smallest angle က a လို့ယူမယ်
largest အင်္ဂါနောက်ဆုံးဂိမ်းမို့လို့ A လို့ယူမှာဖြစ်ပါတယ်။ဒီမှာရှိတဲ့ဓာတ်ရအားလုံးပေါင်းခြင်းက360 degree အဲ့ဒါဆရာတော့ SI ကိုဒီ RI တူးသူ A+ A ဆိုတဲ့ formula မှာအစားသွင်းလိုက်တဲ့အခါမှာတော့ SI နေရာမှာ360 degree RI 2 into A နေရာမှာ20 A နေရာမှာ40 degree စားသွင်းတယ်။အဲ့တော့ဆရာဒီမှာတော့60ကို2နဲ့စားတော့ဆရာ30ကျန်တော့30 degree အဲ့360 degree တတိယဘက်သွားစားလိုက်တဲ့အခါမှာတော့ဆရာလိုချင်တဲ့အဖြစ်တွဲဆိုပြီးတော့လိုချင်တဲ့အဖြစ်ရရှိမှာဖြစ်ပါတယ်။Example 15 မှာမိသားစု question ကတော့ if m is a positive integer m ကအပေါင်းကိန်းမြေတစ်ခုဖြစ်မယ် show that တက်သေးပြပေးရမယ်ဒီမှာပေးထားတဲ့ ab ကိန်းစဉ်ဒီကိန်းစဉ်တန်းမှာရှိတဲ့ကိန်းတွေကပေါင်းခြင်းက3နဲ့စားရေးပြတ်ကြောင်းတက်သေးပြအောင်မှာဖြစ်တယ်အဲ့တော့သူကိန်းစဉ်တန်းမှာဆိုရှားလို့ဒါ a တိမယ်အနောက်ကိုရှိတဲ့နှုတ်ရှား d ရမယ်ပြီးရင် less than ဖြစ်တဲ့ a တိအဲ့တော့ဆရာတို့ a တိတယ် 2+1 d ယူလို့ချင်းအနောက်ရဲ့ရှိရနှုတ်တယ် minus ရှိရဆိုသူက minus ဖြစ်သွားတဲ့အခါမှာ3 minus 1ဆိုတော့2ဒီရှိက2ရမြန်ကျေးတယ် a က4 r minus 1ဒီမှာဆရာတို့ a equal to a plus r minus 1 into d ဆိုတဲ့ formula မှာ a တိတယ် a တိတယ် d တိတယ်အဲ့ဒါတွေဆရာတို့စာသွင်းတယ်စာသွင်းတဲ့အခါမှာဒီမှာတော့ဆရာတို့ဘာရမလဲဆိုရင်ဒီ2ကဟုတ်ပါတော့တနှုတ်တော့2m ပြင်မယ် plus 1ဟုတ်တော့ minus 2ဖြစ်သွားမယ်ဒီမှာလည်းနှစ်ခါမြှောက်လိုက်တော့2m minus 2ပေါ့အဲ့ဒီမှာ minus 2 minus 2ခြေတယ်2 2ခြေလိုက်တဲ့ခါမှာတော့သူ့ရဲ့ဒီကိန်းစဉ်ထဲမှာရှိတဲ့ကိန်းလုံးရေအတွက် n ဒီ m m အလုံးရမှာဖြစ်တယ်အဲ့တော့လိုချင်တာသူ့ရဲ့ကိန်းအလုံးပေါင်းခြင်းမလို့ဒီ sn ပုံစံဒီ r minus 2 a plus a အဲ့တော့ n နေရာမှာဆရာတို့ m တွင်းရမယ်အဲ့တော့ sm r minus 2 a နေရာမှာ 2m plus 1အဲ့ဒီမှာ 4m minus 1အဲ့တော့ plus 1 minus 1ခြေသွားမယ်ဒီမှာ 6m 2နဲ့ကျင်တော့ 3m m နဲ့မြှောက်တော့ 3m square အဲ့တော့ရလာတဲ့ပေါင်းခြင်းက3ရဲ့ဒါစခွဲခင်ဖြစ်တဲ့အတွက်ကြောင့်သိကြရတဲ့သူက3နဲ့စလို့ပြတ်မှာဖြစ်တယ်ဒါကြောင့်မလို့ m is a positive integer the sign is divisible by 3လို့ဆရာတို့လိုချင်တဲ့အဖြေကိုရရှိမှာဖြစ်ပါတယ်